မင်းမမီးဆုံးသွားတာဒယ်ဒီပျော်နေတဲ့ပုံများပေါက်နေလို့လားဟမ်ဒယ်ဒီလည်းစိတ်မကောင်းဖြစ်ရတာပါမမဆုံးသွားပြီတဲ့ကကိုကိုကိုဖြေမဆန်နိုင်ဖြစ်ရတယ်ဟုတ်လားဒါဆိုလည်းအိမ်မထိုင်ပြီးဝမ်းနေနေပေါ့နော်ဆရာမဒီလာလာဟုတ်တယ်တမီးလေးကညညလေးနာပြီးတော့ဤနေလို့လေဆေးလာဝယ်တာအာရွှေလာမွေးပြီပဲတမီးလေးလေသိချစ်ဖို့ကောင်းတာပဲပျော်နေမှာပေါ့ခောက်မိုင်ခင်အရာရာတိုင်းတွေတောင်းပန်ပါတယ်ပါတမ်းမစရာရှိလို့လေလူတိုင်းကကိုယ့်ဘဝနဲ့ကိုယ်ပျော်နေကြတာကြီးပဲလေကိုယ်ဖန်တီးထားတဲ့မိသားစုဘဝမှာအင်းတော်ဦးစည်းကောင်းပိသားစွာနဲ့ပျော်အောင်နေပါအခုဆိုကလေးဖေလည်းဖြစ်လာပြီဆိုတော့ပိုပြီးမချိုးဖြစ်တော့ပေါ့ဒါပဲဖြစ်ဖြစ်ခင်အကူကြီးလိုတဲ့ဘာညာတခုခုဆိုလို့ရှိရင်ကိုယ့်အချိန်ပြည့်စက်တယ်နော်ကိုယ်ကူညီဖို့အများအားဆင်သင့်ပါကွာကတော့အကူကြီးမလိုအောင်လေပါခင်တို့ကတော့အရာပြေဆုံးပါတယ်ဘာကြောင့်မှဖြစ်ဖြစ်ခင်ကကိုယ်စိတ်ထဲမှာအမြဲတမ်းရှိနေမယ်အမျိုးသမီးတယောက်ပါတကယ်ပုံချစ်ခဲ့တော့လေငါအကုန်ဆုံးရှုံးသွားတယ်သူဖန်တီးတဲ့အရာလေပဲပြည့်ခဲ့နေစဉ်မျောလင်းချက်နေနေစဉ်ကမင်းအတွေ့နေကုကူတဲ့တော့ချိန်စားခဲ့နောက်ကငါပေးတဲ့အိမ်မဲရက်ကြည့်လို့မရတော့ဘူးဟယ်လိုအစေးရဝယ်ပြီးပြီနုံမော်လာအေးလာပြီလာပြီဝယ်ခဲ့ပြီနော်ဒီနေ့ချင်းလေးတော့ပါမယ်။ဒါဘယ်တော့တည်ရောက်တာလဲ။မမီဆုံးသွားတဲ့အနေချိုတည်ရမလား။ Facebook မှာတင်းတက်လာလို့ခလေးတွေပြောပြလို့တည်ပါတယ်။ဆရာမကြီးအခုလိုဖြစ်သွားတာ။ကြားလား။တကယ်ကိုစိတ်မကောင်းလို့အနေချိုဘာပြောမှမတော့မသိပါဘူးကိုယ်။အနီချိုကဘာလို့အိမ်မှာမလုပ်တော့တာလဲ။ဟုတ်။ဟုတ်။အခုအိမ်မှာတားနဲ့ဒယ်ရီနဲ့ပဲရှိတော့တာ။အိမ်အတွက်အနီချိုလိုအပ်တယ်။အိမ်မှာလုပ်ပြန်လာလို့ပါ။ဟုတ်။အနီချိုကလေ။အနီချိုတခုခုကိုတည်နေမယ်ထင်လို့ကျွန်တော်လာခဲ့တာ။အနီချိုဘာတွေတည်တာလဲ။ကျွန်တော်အမှန်တိုင်းပြောပြမယ်မလားဒါလာဒါတို့ daddy စောင့်နေတာဒါရဲ့ဒါနဲ့ထမင်းတူတူစားချင်လို့ဒါပြန်လာပြီခင်ဗျာဒါမှမင်းရဲ့နိုင်နေဆိုတော့အစားလည်းကောင်းကောင်းစားသေးဘူးမလား daddy ထမင်းတူတူစားအောင်လေကွာနော် daddy ကိုယ်တိုင်ဒါကြိုက်တဲ့ဟင်းနေချက်ထားတယ်ဒီမှာကြတာမဆလာလေးနဲ့နော်ဒီမှာငချင်းစီချင်ရေချင်လေးစားဒါတည်းမပင်မဟုတ်လားဘာလို့လဲတာရေအခုရေချက်ပြုတ်နေရလေမပင်မမဟုတ်ကွာဒါကြိုက်တတ်တဲ့ဟင်းနေချက်ပေးထားတာဒါတွေကပင်မစရာလားဒါဆိုလည်းမချက်ပါနဲ့တော့မနေ့ဖန်ဆာပြီးအန်နီချိုအလုပ်ပြန်ဆင်းလိုက်မယ်
ီးတော့ဒေဒီအေးစစ်စစ်အလုံးလာလိုက်တော့အဖိုးရဲ့လုပ်ငန်းတွေအားလုံးကိုကျွန်တော်ပဲဆက်ပြီးစီမံသွားမယ်ဒါ UK ပြန်သွားအောင်ပါလေအเจ้าမပေးသေးတာမဟုတ်တာကျွန်တော်အနေထားအเจ้าပြီးမှလုပ်ငန်းလုပ်တာအုပ်ချုပ်တတ်တဲ့သူမှမဟုတ်တာ impression တက်တာအင်္ဂလန်မှာ business degree ယူပြီးရင်ဒီကိုပြန်လာအုပ်ချုပ်မယ်လို့အစကတည်းက plan ခဲ့တာမလားခုမှမေးလည်းမရှိတော့ဘူးဆိုတော့အเจ้าလည်းပြန်မသွားချင်တော့ဒေဒီပဲအလုပ်နားလိုက်တော့ကျွန်တော်ပဲဆက်ပြီးစီမံသွားမယ်ဒါလုပ်ငန်းတွေအုပ်ချုပ်ဖို့ဆိုတာအသက်ရွယ်啊အဲ့တော့ဘာပြဿနာရှိလို့လဲအစရေကဒါတွေအားလုံးကကျွန်တော်ရဲ့ပိုင်ဆိုင်မှုတွေပဲလေဒါကြီးကမွေးထိန်တဘောမျိုးတက်တက်ပဲကျွန်တော်ကနားလိုက်တော့ဆိုနားလိုက်တော့ပေါ့ဒါဘယ်လိုစကားမျိုးတွေပြောလိုက်တာလဲဒါတွေအားလုံးကတားအတွက်ပဲလေလုပ်ငန်းတွေအုပ်ချုပ်ဖို့ဆိုတာအရွယ်မတိုင်သေးဘူးအရွယ်မတိုင်သေးပဲအုပ်ချုပ်မယ်ဆိုရင်အမှားပါတတ်တယ်ကွာမာမီလည်းတည်ချိန်မတိုင်မနဲ့တည်သွားရတာလေအဲ့ဒါရောအမှားဖြစ်တာပဲလားဟာဒါဘယ်လိုစကားမျိုးတွေပြောနေရလဲကွာမင်းအပြစ်ဆိုတာသူများကပြောမှအပြစ်မဟုတ်ဘူးတဲ့ကိုလုံးမိတဲ့အပြစ်အတွက်ကိုကိုကိုအပြစ်ရှိတယ်လို့ခံယူပြီးနောင်တရနေလိုက်တော့မာမီတွေးရတာရောတည်တာမဟုတ်ဘူးဆိုတာကျွန်တော်သိတယ်အေးချမ်းတဲ့မိသားစုဘဝကိုဖျက်ဆီးတဲ့အဲ့ဒီမင်းပြေဟောနေရလားမဟုတ်ပါဘူးဒါဒယ်ရီပြောပြမပြောနဲ့ကျွန်တော်ဘာမှမကြားချင်အဲ့ဒီမိမကိုချစ်ပါတယ်ဆိုတဲ့စကားမျိုးတော့ထက်ထွက်မလားအနည်းနဲ့ဆယ်လုံးလုံးပေါင်းတင်လာတဲ့မမီးဘက်ကိုဘာလို့နည်းနည်းလေးမှတော့ထမ်းတွေးပေးရအဲ့ဒီမိမကဘယ်တော့ထိအောင်ဖိုးတန်နေတော့ဒယ်ရီကအခုလိုမျိုးဖြစ်သွားတာမင်းတတီပြောလိုက်တာလားသူများတော့ပတ်မရနဲ့ကျွန်တော်အဖက်ဖက်ကကြားခဲ့ပြီကျွန်တော်ကမျက်မမြင်နားမကြားရအောင်တုံးအနေနဲ့ကောင်းမှမဟုတ်တာမာမီလို့ဆရာဝန်တယောက်က HCA overdose ဖြစ်သွားတယ်ဆိုတာသူလောကကြီးကိုအရှုံးပေးသွားလို့ပေါ့မာမီအခုလိုမျိုးဖြစ်သွားအောင်လုပ်ရတဲ့ daddy ကိုလည်းကျွန်တော်ဘယ်တော့မှခွင့်မလုပ်ဘူး daddy မှားခဲ့တယ်ဆိုတာဝန်ခံပါတယ်ဒါပေမဲ့လူစိတ်ဆိုတာအများနဲ့တတ်တမတ်ထဲမှာမရှိနိုင်ပါဘူးဒါလည်းအရွယ်ရောက်လာပြီပဲနားလည်မှာပါမကောင်းတဲ့အသက်တွေတင်ပြီးအောင်လို့လားမိမယူပြီးရင်ဒီလိုဖောက်ပြန်ရတယ်ကွာဆိုပြီးရှေ့ကဥဆောင်လမ်းပြလုံးမလို့လားဒီမှာစိတ်ဆိုတာတတ်တမတ်ထထားရတယ်တမာရရှိဂုံဒီရရှိတဲ့ဆရာဝန်မကြီးဒေါ်မြတ်တီဝီကျော်ရဲ့ယောက်ျားနောက်မီးလင်းနေတယ်ဖောက်ပြန်နေတယ်ဆိုတဲ့စကားနေတယ်မမီးဘယ်လောက်ထိနာကျင်နေရမလဲဆိုတာသိကြည့်မင်းလို့ရတယ်ဒယ်ရီတောင်းပန်ပါတယ်တားရယ်မင်းမမီကိုဒယ်ရီဘယ်လောက်ချစ်ခဲ့တယ်ဆိုတာလဲမင်းလည်းသိရသားနဲ့ကွာဒါပေမဲ့ကံကြောင်းတရားဆိုတာကံကိုမလဲကြနေကံဆိုတာလူကဖန်နေတာကံကောင်းခြင်းနဲ့ဖန်နေတာလည်းလူပဲကံဆိုးခြင်းနဲ့ဖန်နေတာလည်းလူပဲမမီအခုလိုမျိုးကံဆိုးသွားတာဒယ်ရီဖန်နေလို့ဆိုတာမကျင်းနဲ့အဲ့ဒီတော့ဒယ်ရီအများနဲ့နောင်တရနေရမယ်မင်းမမီးဆုံးသွားတာဒယ်ဒီပျော်နေတဲ့ပုံများပေါက်နေလို့လားဟမ်ဒယ်ဒီလည်းစိတ်မကောင်းဖြစ်ရတာပါမမဆုံးသွားပြီတဲ့ဟာကိုကိုကိုပြေမစံနိုင်ဖြစ်ရတယ်ဟုတ်လားဒါဆိုလည်းအိမ်မှာထိုင်ပြီးဝမ်းနေနေပေါ့ဘဲမှာသွားဖို့မစင်သားနဲ့မမီးတက်ပုံရှိမှပဲမမီးကိုထိုင်ပြီးသတိရနေအလုပ်တွေအားလုံးအနာယူဒါကျွန်တော်နောက်ဆုံးတောင်းဆိုတာတာ ora ဒယ်ရီပြောပြရသေးတယ်ဒယ်ရီရှင်းပြတာနားတော့မှသွားရခင်ဗျာမပြောနဲ့ကျွန်တော်မမေကိုပဲတနာတာ ora ရယ်ဒယ်ရီရှင်းပြပြရတယ်ဒယ်ရီငင်းနေလိုက်ကောင်းမယ်တော့ကျွန်တော်ဒီချက်ပောက်ပဲလားထက်မှတ်ဖြစ် ora တာကျွန်တော်တို့ရဲ့အနုပညာကိုတကယ်ချစ်မြတ်လို့ရဆိုရင်တရားမဝင်ခုခုလေးရနေပြီးတော့မကြည့်ပါနဲ့ခင်ဗျာဒါကအနုပညာရှင်တွေနဲ့ထုတ်လုပ်သူတွေအတွက်များစွာနှစ်နာရပါတယ်ဒါကြောင့်အိမ်အောင်ဆက်လန်တွေအပြင်တခြားဆက်ကကောင်းတွေကိုကြီးရှုနိုင်ဖို့အတွက်မဟာ application တစ်ခုတည်းရတာအားပေးကြီးရှုကြဖို့အတွက်လေးစားစွာမြေတားရခံပါတယ်ခင်ဗျာ